ပါလာအောင်လို့ဆိုတော့သူလည်းနောက်နားနှစ်လောက်နောက်တော့နားနှစ်ပြည့်ပြီးသွားရင်သူတကယ်လို့သူနားယူတဲ့ချိန်ရောက်ရယ်နောက်ကတက်လာဆိုရလဲထဲအောင်လို့ခလုတ်လိုက်လို့မီးမလင်းသေးဘူးဆိုရင်တော့ energy လည်းဘူးလို့ပဲပြန်တော့ပြန်တော့ဒုက္ခဝင်ရယ်ဆိုရင်အဲ့ဒါသူအရေးချင်းညာဖြစ်လာလို့ပြောအောင်အဲ့ဒါအခုကတော့အချိန်ကြံသေးတယ်သူအုတ်ချုပ်မှုကြံသေးတယ်တော့မပြောသေးဘူးဒါပေမဲ့၃နှစ်တည်းမှာတော့တေချာပေါ့သူ့ရဲ့ရလက်ကမထွက်လာဘူးဒါရှင်းတယ်၃နှစ်တည်းမှာတော့သူ့ရလက်ကမတွေ့ရဘူးနောက်နှစ်နဲ့၃နှစ်၅နှစ်မှာတော့ဘယ်လိုလာမှမသိဘူးအခု၃နှစ်တည်းမှာတော့လျှက်စင်းနေပတ်သက်လို့ရေလိုပလန်သူ့မှာမရှိဘူးဘာမှမတွေ့ရဘူးဘာမှမလုပ်ထားနိုင်ဘူးကျွန်မလာမယ်လာမယ်ဟိုမှာမီးပြက်မယ်ကျွန်မပူနဲ့အခုတတိယကို၄နိုင်လောက်ရရမလားစိတ်ပြောအဲ့လောက်ကလေးတော့မနေ့ချိန်သုံးနေရမလားအေးထပ်ဆိုးမယ်လာမယ်ရမှာပူဆိုးမယ်ဟိုမှာလက်စီဝင်ကြီးဆက်ဆက်ပြုတ်သွားပြုတ်သွားတာအောက်ကညှို့ချုပ်တွေဘာမှမဖြစ်ဘူးအေးစီပဲတချို့ညှို့တွေအေးစီပဲကောင်းစားနေလို့မယ်ဝင်ကြီးတွေသာပြုတ်သွားတာအလုံးမမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့မင်းအောင်လိုင်းကိုကြုံမျိုးမင်းကမီးကိုဘာကြောင့်ပုံမှန်မလောင်စွမ်းဆောင်မပေးနိုင်ရလဲလဲဘာလို့ဒီလောက်တောင်အဖြစ်မရှိရလဲလို့သူပြောလိုက်တဲ့ဗီဒီယိုလေးကိုကျွန်တော်တို့အတူတူကြည့်အောင်ဗျဟိုအဲ့လိုပေါ့ရှေ့မှာမလုတ်ခဲ့တဲ့ဟာတွေကအခုလာပြီးတန်းနေထိတာဆိုတော့ဒါတချမ်းပေါ့နော်မလုတ်ခဲ့ကြဘူးအဲ့တော့တိုင်းပြည်ပေါ်မှာရှေ့ဆက်ဆက်အုပ်ချုပ်ခဲ့တဲ့ခေါင်းဆောင်တွေရဲ့အမျော်အမြင်ကြီးမားမှုစေတနာတရားအမျော်အမြင်နှဲပါမှုဗျာအမျော်အမြင်နှဲပါမှုစေတနာတရားခေါင်းပါမှုဗျာထင်းကနေထင်းကနေဒီနေ့ကလာပို့ပေါ်လာတာဟာတာပဲအဲ့တော့ကြည့်ရလူတွေကိုကျွန်တော်အပြစ်ပြောချင်တာမဟုတ်ဘူးတို့တွေသိညံ့ခဲ့ကြတယ်ဒါပေမဲ့အပြစ်ပြောချင်တာမဟုတ်ဘူးသိညံ့ခဲ့ကြတယ်အဲ့တို့ညံ့ခဲ့တာဒီနေ့ဖြစ်လာတယ်အဲ့တော့ဦးမြောင်လည်းလည်း၃နှစ်ရောက်ပြီ၃နှစ်တည်းမှာလက်စင်ပြီးဦးမြောင်လည်းရေရိုပလန်ကုနိုင်လာဆိုတော့သူလည်းမကုနိုင်အရေးရှိပလန်ရှိသလားဆိုတော့ကျွန်တော်ကိုယ်ကြီးမတွေ့သေးဘူး။ဟုတ်။ကဲအဲ့တော့ तू လည်းဘာလာအောင်လို့ဆိုတော့ तू လည်းနောက်9နှစ်လောက်တော့9နှစ်ပြည့်ပြီးသွားရင် तू တကယ်လို့ तू နားယူတဲ့ချိန်ရောက်ရယ်။နောက်ကတက်လာဆိုရလဲထဲအောင်လို့ခလုတ်လိုက်လို့မီးမလင်းသေးဘူးဆိုရင်တမို့ energy လည်းမဘူးလို့ပဲပြန်တော့ပြန်တော့ဒုက္ခဝင်ရယ်ဆိုရင်အဲ့ဒါ तू အရေးချင်းညာဖြစ်လာလို့ပြောအောင်အဲ့ဒါ။ဟုတ်။အခုကတော့အချိန်ကြံသေးတယ် तू အုတ်ချုပ်မှုကြံသေးတယ်တော့မပြောသေးဘူး။ဒါပေမဲ့၃နှစ်တည်းမှာတော့တေချာပေါ့ तू ရဲ့ရလက်ကမထွက်လာဘူး။ဒါရှင်းတယ်။၃နှစ်တည်းမှာတော့ तू ရလက်ကမတွေ့ရဘူး။နောက်နှစ်နဲ့၃နှစ်၅နှစ်မှာတော့ဘယ်လိုလာမှမသိဘူး။အခု၃နှစ်တည်းမှာတော့လျှက်စင်းနေပတ်သက်လို့ရေလိုပလန်သူ့မှာမရှိဘူး။ဘာမှမတွေ့ရဘူး။ဘာမှမလုပ်ထားနိုင်ဘူးခင်ဗျားလာမယ်လာမယ်ဟိုမှာမီးပြက်မယ်ခင်ဗျားမပူနဲ့အခုတတိယကို၄နိုင်လောက်ရရမလားစိတ်ပြောအဲ့လောက်ကလေးတော့မနေ့ချိန်သုံးနေရမလားအေးထပ်ဆိုးမယ်လာမယ်ရမှာပူဆိုးမယ်ခင်ဗျားလက်စီဝင်ကြီးဆက်ဆက်ပြုတ်သွားပြုတ်သွားတာအောက်ကညှို့ချုပ်တွေဘာမှမဖြစ်ဘူးအေးစီပဲတချို့ညှို့တွေအေးစီပဲကောင်းစားနေလို့မယ်ဝင်ကြီးတွေသာပြုတ်သွားတာပြည့်စင်တဲ့ပတ်သက်လို့ဘာမှထွက်မလာဘူးကုတိမရသေးဘူးလာမယ်ရာကြီးပြောင်းမယ်စက်ပုစုံတွေမှာလက်စီမီမရဘူးလုပ်ငန်းတွေမှာစက်လက်စီမီမရဘူးလက်စီမီမရတော့နိုင်ငံခြား investor တွေကမလာဘူးပြောပြီးပြီလားအဲ့လိုရှုပ်ကောအစတော့ဒီမချိပတာဝယ်သုံးလေးရအောင်သုံးတော့စီကုန်နဲ့စီကုန်နဲ့ဒေါ်လာကုန်နဲ့လဲထွက်နေပြန်အောင်ဆိုတော့ဘာမှလည်းပြင်ဆင်မှုသုံးလေးတော့မတွေ့ရအောင်ဘာလို့ပြင်နေမှလဲကျွန်တော်မသိဘူးသုံးလေးတော့ဒါသူ့လက်ထက်မှာအဲ့လိုပဲတခါစိုင်းရင်လောင်သာသိချင်းဆိုအခုလိုတက်တော့ပြန်တော့ကုစားဖြစ်မယ်ဆိုတာစဖြစ်ကြတဲ့ကသူကြိုးတက်ထားမယ်သုံးလေးတော့မှာဒီလိုလုပ်ရင်ဒါလေးဖြစ်လာမယ်ဒါလေးဖြစ်လာရင်ဒါလေးလုပ်မယ်ဆိုတော့ကြိုးတင်ပလန်လေးတော့ရှိရမယ်ဒါပေမဲ့အဲ့ပလန်ရှိလားမရှိလားသိချင်လူတွေတန်းစီချစ်ချစ်တိုးပြီးတော့ဒုက္ခရောက်နေတာကိုကြည့်အဲ့ဒါဖြစ်တယ်တချို့ကိစ္စကြီးကသူ့မှာတကယ် master plan ware plan ရှိလားမရှိလားဆိုတာဒီလုတ်ခဲ့တဲ့တစ်လျှောက်လုံးမှာသူလုတ်သွားတိုင်းကြည့်ဖြစ်ထွက်တယ်ဒါကြောင့်တချို့ရကျွန်တော်တို့ခေါင်းစဉ်ချပေးကြမလို့အလိုလိုအဖြစ်ထုတ်ပြီးတာဒါပေါ့ဒါပေါ့အဲ့တော့ဒါကတော့ဟိုလျှက်စစ်ပြီးလောင်စာတွေနဲ့ခုနကဒီပိတ်ဆို့ကန့်သတ်မှုတွေအကြောင်းတွေပြောရင်းနဲ့ဆက်ဆက်သွားတော့ပြောတာအဲ့တော့ဒါခါကျွန်တော်ဒီနေ့ဒီခါစီရေးကိစ္စတွေအကြောင်းပြောရအောင်ပေါ့နော်စီရေးကိစ္စနေပါဦးဟိုမင်းအွန်လိုင်းကဒီလောက်တောင်အဖြစ်မရှိဘူးပေါ့နော်ဘာဝဲဘာပလန်ညာပလန်မှမရှိဘူးဆိုတော့ဟိုမင်းတို့အနေနဲ့ဒီစစ်ကိုပေါ့နော်ဟိုမင်းအွန်လိုင်းရဲ့စစ်ခွေးတွေကြာရှုံးမယ်လို့မင်းတို့ဘိုင်းတွေတွတ်ထားလားဟမ်ပေါ်လဲဆိုတော့မင်းအွန်လိုင်းကအရေးအစတော့ပါเนาะအနာသိမ့်လိုက်တယ်ဟိုခင်မီ290တိဆောက်ထားတဲ့တက်ကြီးနဲ့တိဆောက်ထားတယ်ဒါပေမဲ့အခုအနေထားမှာလုံးဝဆုပ်ယုပ်နေပြီဆုံးရှုံးနေတဲ့အနေထားကိုရောက်နေတယ်ဖြစ်တဲ့အတွက်မင်းတို့အနေနဲ့ကတော့ဒါကြိုတွက်ထားမယ်လို့တော့ငါထင်တယ်ဒါကြောင့်မို့တချို့မင်းတို့ကောင်းနေတဲ့လေတံတွေကဟိုပြောင်းလာတာကိုတွေ့ရတယ်ဒီလားအဲဆိုတော့ချားမဟုတ်ဘူးဟိုနိုင်ငံစည်းရင်းနဲ့စည်းရင်းနဲ့ပြောရင်ငင်းချမ်းရေးကြောင့်ပါလာပြီ။ငင်းချမ်းပြောရင်စီစရာကိစ္စပါလာပြီ။အဲ့တော့တရုတ်အစိုးရနဲ့တရုတ်အစိုးရကမြန်မာနဲ့ပတ်သက်ပြီးစီစရာလုပ်ပြီးတဲ့ကိစ္စတွေနဲ့ပတ်သက်ရင်အဲ TNLA တို့အုပ်စုတွေဘာညာတွေဟိုဘက်ကဖွဲ့ဒီဘက်ဖွဲ့တွေပေါ့နှစ်ဖက်ဖွဲ့တွေဘာတွေပြောကြသလဲ။တရုတ်ကဘာပြောသလဲဆိုတော့မေးခွန်းပေါ့။တရုတ်ကဘာပြောလဲဆိုတော့ဒီနေ့တရုတ်ကဒီနေ့မဟုတ်ပြောမနေ့က6ရက်နေ့မှာကျင်းပတဲ့ဇင်းသာရှင်းလင်းပွဲမှာပြောတဲ့ဟာဒီနေ့ဆိုရင်ဒါတရင်းနေမှာအင်္ဂလိပ်နိုင်ငံတကာတည်းမပေါ်လို့ရရင်ပေါ့နော်ပြန်တယ်။ဆိုတော့မြန်မာနိုင်ငံရဲ့ဒီမြောက်ပိုင်းရှမ်းတော့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့တရုတ်ဘက်ကတရုတ်ကပြောရေးဆိုခွင့်ရှိသူနိုင်ငံချင်းချင်းနဲ့1 1 main ဆိုတဲ့မျိုးသားဘာပြောလဲဆိုတော့သူက1 1 main ကိုဘယ်သူကမေးလဲဆိုတော့ဂျပန်ခြေစိုက် NHK media ထားမေးတယ်။သူကမေးတာရှင်းတယ်။ပြီးခဲ့တဲ့14ရက်နေ့ကရှင်းလင်းပွဲတော့ကပြောတယ်မြန်မာနဲ့ဒီမြန်မာတပ်မတော်နဲ့ဒီတိုင်းသားလက်နက်ကိုင်ဖွဲ့အကြောင်းကသူညှိနှိုင်းတိုင်ပင်ပေးတယ်ရှောင်းသုံးဖွဲ့အကြောင်းကဂျောင်းဝင်စစ်တပ်ပြီးတော့ပြောတယ်ဒါပေမဲ့ကုလသမဂ္ဂဖွဲ့စည်းရတဲ့ဂျောင်းဝင် sorry ညှိနှိုင်းတိုင်ပင်ပေးတော့ဗျာအဲ့တော့ဒါပေမဲ့ကုလသမဂ္ဂဖွဲ့စည်းရအမှတ်တမ်းတွေမှာကျတော့လက်ရှိအချိန်ထိတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဖော်ပြထားတယ်အဲ့တော့ခင်ဗျားတို့ဝင်ကြီးပေးတယ်ဒါပေမဲ့တိုက်ပွဲဆက်ဖြစ်နေတယ်အဲ့ဒါလည်းပတ်သက်ပြီးဗာပြောချင်တယ်ဆိုတော့သူအဲ့လိုမေးတယ်ပေါ့ဗျာမေးတော့ဝိုင်းဝိုင်းမင်းကလည်းပြန်ဖြေပါတယ်တရုတ်မြန်မာငင်းချိုင်းကိစ္စတွေသူကုညီထောက်ပံ့ပေးနေတယ်တရုတ်နိုင်ငံနေနဲ့မြန်မာငင်းချိုင်းကိစ္စကုညီထောက်ပံ့နေတယ်အဲမြောက်ပိုင်းတိုက်ပွဲတွေနဲ့အဲပတ်သက်ရင်တော့သက်ဆိုင်ဖွဲ့စည်းမှုဂျားမှာဆက်သွယ်ပြီးတော့ညှိနှိုင်းဆောင်မှုတွေနဲ့ကုညီထောက်ပံ့မှုတွေလုပ်ပေးတယ်အဲသူတို့ရဲ့တိကျကတသမတ်ထဲပဲတဲ့
ပြီးတော့မြန်မာနိုင်ငံရဲ့သက်ဆိုင်အဖွဲ့အစည်းတွေရရှိတဲ့သဘောကြောင့်ကိုအမလီမြန်ကောင်းတဲ့ဘုံဆောင်ဆောင်အကောင်းတဲ့ဘောဆောင်မလို့ပြောနေတယ်တဲ့မြန်မာနိုင်ငံမှာသက်ဆိုင်အဖွဲ့အစည်းတွေကိုအဲ့ဒီအဖွဲ့အစည်းတွေနဲ့ဒီသဘောတူညီထားတဲ့ချက်လက်တွေကိုအကောင်းတဲ့ဘောကြောင့်မြန်မာနိုင်ငံကောင်းတဲ့ဘောကိုပြောနေတယ်ဗျာပြီးတော့သက်ဆိုင်အဖွဲ့အစည်းတွေကမြန်မာတင်းမာမှုတွေဖြေလျှော့မှုလုပ်ဖို့တက်ကြွတာလုပ်ဆောင်ဖို့ပြီးတော့အမြင့်ဆုံးတဲ့အနေထားနဲ့တိခန့်နိုင်မှုတွေချုပ်တီးထားကြဖို့အဲကျုံပြီးတော့ဂျုံကြက်ကြက်ထိတ်ထိတ်ပြုတ်ဆုံးမှုတွေနဲ့စီမံခန့်ခွဲမှုတွေတွင်းပြင်းလောက်ဆောင်အောင်မှာဖြစ်တယ်ပြီးတော့မြောက်ပိုင်းခြေတွေကိုပျော့ပြောင်းတဲ့ခြေတွေမျိုးတွေပိုအားကောင်းတဲ့ခြေမျိုးဖြစ်အောင်တို့မျောလင့်နေပါတယ်ဆိုတော့ပြောတယ်ဩကားဖြေရလိုက်လားဟာလားပဲဘာဖြေဟောမင်းရှင်းရှင်းလေးမင်းတို့ညှိပေးတယ်ပြောတယ်လူရင်းသားကျွန်တော်အရာသကားပြောရင်ဗျာလူရင်းသားလည်းလူရင်းသားလည်းပြောတယ်မင်းတို့ကတယောက်ကနေပြီးတော့မြန်မာတပ်မတော်နဲ့လက်နက်တွေတို့ပေါ်ကြမှာခေါ်ညှိပေးလို့ကြားတယ်မင်းတို့ညှိပေးတယ်တိုက်နေလို့ပဲမင်းဘာပြောမလဲဟာကျွန်တော်ကအဘိုးကျွန်တော်တို့ကတော့သူတို့အဖွဲ့တွေကိုညှိပေးတယ်သူတို့အဖွဲ့တွေအနေနဲ့အဲကိုယ့်အကိုဆက်ပြီးညှိကြအောင်ပေါ့အချင်းချင်းကိုတော့တက်နိုင်တယ်ဒီကန်ကြအောင်ပေါ့ဟိုပါပြကြအောင်ရောပြကြအောင်ပြန်တွေးကြည့်ခင်ဗျားတို့ပြန်တွေးကြည့်တယ်မဟုတ်ဗျာပြန်တွေးကြည့်ပေါ့တက်ကအောက်ကျူနေရလားတူရဆိုင်တူရဆိုင်ဆိုင်လေးမှာချမ်းမြောက်သုံးဘွယ်နဲ့မြန်မာရှမ်းမြောက်သုံးဘွယ်ချမ်းမြောက်မှာတိုင်းသားလက်နက်သုံးဘွယ်နဲ့အဲရှမ်းမြောက်တိုင်းသားလက်နက်သုံးဘွယ်နဲ့မြန်မာတပ်မတော်တာဝန်ဖြစ်တယ်တူရဆိုင်လို့ဆိုင်လေးကွာဟုတ်တယ်ဆိုင်လို့တူကလည်းမပေါ့ဘူးလေကွာမြန်မာနိုင်ငံရဲ့ဖြစ်တဲ့တိုင်းဘွယ်တူနဲ့ဘာမှဆိုင်အတေကခေါ်ပြီးညှိပေးတယ်ဆိုင်လို့ညှိတာလားဆိုင်လို့ညှိပေးတာလားသူအကျိုးစီပါဘယ်လိုမှတေကအော်တာညောင်းလို့ခေါ်ညှိပေးတာရေလို့လေနော်ခင်ဗျာလေမဲနဲ့ပြန်ဖြစ်တယ်ဗျာအလေကောင်းနေပြီအလေကောင်းနေပြီးတော့မျိုးသားတယောက်ကလည်းဝင်ညှိပေးတယ်ဒီဘက်ယောက်ျားလေးကိုလည်းပြောတယ်မိန်းကလေးကိုလည်းပြောတယ်ဟောဒါတော့အင်းနီနာချင်းဖြစ်လို့ပါမင်းရှင်းရှင်းညှိပေးတယ်ဒီယောက်ချနေလုံးမဲသူညှိပေးတယ်ပြောတယ်ချနေလုံးမဲစဉ်းစားကြည့်ဒီမျိုးသားဘာဆိုင်လို့သူဝင်ညှိပေးတာကောင်မလေးရဲ့အကူလားမောင်လားညီလားတကယ်ချင်းလားငါသိပြီငါသိပြီဘာလို့ဝင်ကြီးပေးလဲဆိုတော့မင်းတို့မင်းအောင်လိုင်းနဲ့တယောက်ကြီးနဲ့တားဖာရင်လေကွာမင်းတို့ရင်တော့တားဖာလို့ဆက်ဆံရေးတွေရှိခဲ့တာပဲပထွေးပေါ့နော်မင်းအောင်လိုင်းပထွေးပေါ့ဘာလဲ best friend လားဘာတွေပါကောင်းပြီလဲဒီကောင်ကတကယ်ချင်းလားဘာတွေလဲဘာလဲညာလဲအိန်းနေချင်းလားဘာလို့လဲဘာအိန်းနေချင်းဆိုတာလောက်နဲ့ညှိလို့မရဘူးတော့အိန်းနေချင်းဖြစ်အောင်ညှိချင်းဆိုထားရဝင်ညအောင်ပေါ့အိန်းဒီရဝင်ညအောင်ပေါ့လာဝဲလည်းဝင်ညပြအောင်ပေါ့ဘင်းမလေးဝင်ညပြအောင်ပေါ့ထားရတယောက်ကလည်းဝင်ညပထွေးတို့မင်းအောင်လိုင်းရဲ့တို့နေတဲ့ဖြစ်ဆိုတယောက်နေတဲ့မှာထိုင်းနေတာဖြစ်နေမှာထိုင်းဝင်ညအောင်ပေါ့အိန်းနေတဲ့ဖြစ်အိန်းဝင်ညအောင်ဒါမဲ့အိမ်ကထိုင်နေအေးဆေးနေတယ်ပြုတ်ကြမှာပဲသူကအတေးဝင်ကြီးဆိုင်လို့ဒါဆိုတိကျကပါဝင်ပတ်သက်မှုမရှိပါဘူးဆိုတာရဲ့စကလုံးရဲ့အတိတ်နဲ့သူတို့ညှိတာနဲ့ခင်ဗျားစဉ်းစားကြည့်လိုက်တိကျကကူညီပေးခြင်းနဲ့ဆိုရင်ကူညီပေးလို့ရတယ်ဒါမဲ့သူကူညီတာစစ်မှန်သောစေတနာရှိသောလူကြီးလူအောင်ဆန်သောယောက်ျားဆန်သောကူညီမှုမျိုးဆိုရင်ပြဿနာမရှိဘူးကလိန်ကချင်းနဲ့မိမညံနဲ့ပောက်ပြရှောက်လို့မရဘူးဆိုတော့အောက်တန်းကြတဲ့ဗီဇာလို့လည်းလောက်တာဆိုရင်တော့ဒါရုပ်မှန်လို့ရခေါ်တယ်တေးယုံနိုင်ငံနေတာဒါဒုံမှန်လို့ရခေါ်တယ်ကျွန်တော်တော့ပြောနေပြောရင်တေးယုံရဲ့ဂျောင်းရင်စစ်တပ်ပြမှုဆိုတဲ့ကိစ္စလေးရှင်းရှင်းပြောရင်တော့တေးယုံရဲ့ကုလီကူမာရဲ့တဲ့ကိစ္စလို့ကျွန်တော်ပြောချင်တယ်ဒါကြောင့်တိတ်ယုံကြည်မရှိဘူးပြီးတော့နောက်တစ်ခုကဒီညီနိုင်ဘူးကသူညှိပေးလဲတိုက်တော့မယ်ဆိုတော့ရှင်းရှင်းပြောရင် तू ဩတာမညောင်းဘူးဆိုတဲ့တိတ်ပဲအဲ့တော့ဩတာမညောင်းဘူးတရားမော်လဲ तू ကိုယ်တိုင်ညှိပေးလဲဆိုပေမဲ့ပြောချင်တာက तू ညှိပေးတာကညှိပေးတာက तू လိုချင်တဲ့ဟာလေးကို तू ရအောင်ပဲပြောပြီးတော့ကျွန်တော်ကတော့မင်းတို့ချချင်တာမဆိုင်ဘူးဆိုတော့ तू လိုချင်တာရအောင်အထွတ်မြတ်ဝင်ပြီးတော့အမျက်ထုတ်ပို့ကြိုးစားတယ်လို့ကျွန်တော်မြင်တယ်အဲ့လိုပဲသူနဲ့ပတ်သက်တဲ့လူတွေနာမဆိုးလို့သူလောက်တာလို့မြင်တယ်ဒါပဲရှင်းရှင်းလေးရှင်းပြတော့ဟိုတေယုတ်ရဲ့ဟိုမကြိုးတာဘူးခွန်းမကြိုးတာဘူးဒါမကြိုးတာဘူးဖေးခေါ်တော့လည်းမင်းတို့ပဲနော်ခုပထွေးဖေးရင်းမဟုတ်မှန်းလည်းသိရောဒါဖေးကိုခြေစုံကန်တဲ့ကောင်နေမင်းတို့အမြေကြီးအမြေမျိုးမှမင်းတို့ကောင်နေဟမ်တိုက်ရင်းလိုက်မြေမျိုးမှကောင်နေဩတေယုတ်ကြီးကဘယ်မှမပါရှာပါဘူးနော်ဒါ TNL ကလည်းဘယ်ဖွဲ့စည်းဩစာအောက်မှမညောင်းလို့ပြောထားတယ်ပေါ့နော်ဒါမင်းတို့အနေနဲ့တီးတင်တာကွာမင်းတို့အဓိကမင်းတို့တက်ကွာတကယ်တမ်းတော့ဟိုဘယ်လိုပြောမလဲကျွန်တော်ထင်တာတော့ဟိုလေဒီကောင်နဲ့စစ်တိုက်တဲ့နေရာမှာအတွေ့အကြုံမရှိဘူးဘယ်လိုနေရာအတွေ့အကြုံရှိလဲဆိုကျွန်တော်ပြည်သူတွေပြောတယ်စစ်တိုက်တယ်တိုက်တယ်ဆိုလက်နက်မရှိတဲ့တိုင်းသားပြည်သူတွေသွားပြီးတော့ဟိုအနိုင်ကျင့်ပုံကြတဲ့နေရာမှာပဲဒီကောင်တွေကကျင့်သားရနေတကယ်စစ်မြေပြင်မှာဒီကောင်တွေဘာမှသုံးစားမရဘူးသိလားကျွန်တော်ထင်တော့ကျွန်တော်ထင်တာပြောမယ်ဟိုတိုင်းရင်းသားတွေကိုသူတို့အနိုင်ကျင့်ပိုကြမယ်အဲ့ဒါတွေကိုပြည်သူစီမှာကြတော့ငါရှေးတန်းထွက်တယ်ဆက်သွားတိုက်တယ်ဘာညာတရကရှူရှောင်းအဲ့လိုတွေပြောတယ်တကယ်တော့အမျိုးသူတို့မှာအတွေ့အကြုံမရှိဘူးကျွန်တော်တို့တော်လန်ကြီးဘက်ကညီကိုလည်းကြတော့ဟိုမြေပြင်မှာဇက်တိုက်လှုပ်ရှားနေရတော့အတွေ့အကြုံတွေရင်းကျက်လာသူ190ပြောသူကနှစ်ပေါင်း100မှာကတော့နှစ်ပေါင်း200နေလေသူတို့အတိုင်းရင်းသားလက်လက်မရှိတဲ့ပြည်သူတွေပဲသူတို့အနိုင်ကျင့်တတ်တာလေလက်လက်ချင်းကြဒီကောင်တွေတိုက်ဖူးတာမှမဟုတ်တာကျွန်တော်ဘက်ကကြတော့အတွေ့အကြုံဗျာလက်နက်မရှိတဲ့နေရာကနေလက်နက်ဗလာကနေစခဲ့တာဆိုတော့တော်တော်လေးကိုအတွေ့အကြုံအားကောင်းတဲ့အနေအထားဖြစ်နေပြီအဲကြောင့်မို့ကျွန်တော်တို့တိုက်ဝဲအလီလီမှာကျွန်တော်တို့အောင်ပွဲဆင်နိုင်တယ်လို့ကျွန်တော်ထင်တယ်ဗျာနော်အခုကတေးယုံညီနိုင်တိုင်မှုကမြောက်ပိုင်းသုံးဘက်က
လက်ခံပေးသလားမင်းခင်ဗျာ TNL ကဘာပြောရမှာလဲ TNL ကရှင်းလေးတရုတ်နယ်တဲ့ကျွန်တော်တို့ကတဲ့စီးရီးကဘာစကားမှပြောရမှာမရှိဘူးတဲ့တရုတ်နယ်စီးရီးကပြောစကားမရှိဘူးတဲ့ဘာစကားမရှိဘူးတဲ့ဟုတ်တယ်လေတရုတ်နယ်ကတရုတ်နိုင်ငံအိန္ဒိယနိုင်ငံဖြစ်လို့ပြောကြတာနော်အိန္ဒိယနိုင်ငံဖြစ်တဲ့အမ်သူပြောတာပြည့်ပြောပါဗျာတရုတ်ကို TNL ကပြောတယ်ဟောသူတို့ဖွဲ့စည်းရသူတို့အမျိုးသားတို့ကိုအမျိုးသားကြိုးစားတဲ့ကိုဖွဲ့စည်းတယ်ဖွဲ့စည်းဖြစ်တယ်တဲ့ဘသူဖွဲ့စည်းရဘသူနိုင်ငံရဲ့ဩဒါကမှရှိဘူးတဲ့တပတ်ကကြည့်မယ်ဆိုတရုတ်နဲ့ကျွန်တော်တို့ကနေပြည်တော်ချင်းချိတ်တမှုရှိတယ်တဲ့အဲ့လိုချင်းကတရုတ်ကသူတို့ဆွေးနွေးတာမှုရှိတယ်ဆွေးနွေးတဲ့ဆိုတာကတော့စည်ရေးဆက်ရာကိစ္စမပါဘူးတဲ့သူတို့နဲ့တည်ငြိမ်ရေးကိုထိန်းသိမ်းဆောင်ရွက်ဖို့ချားပြန့်လုပ်ငန်းနေနေတဲ့နေရာပေါ်ပောင်းဖို့ရှိတယ်ဒါပဲအဲ့ဒါကဘူးပြောလဲ TNL ရဲ့ဟိုပြောရေးဆိုခွင့်ရှိသူပြောရေးဆိုခွင့်ရှိသူဒုတိယဘုံမူကြီးဆိုတဲ့မိုင်းအိုက်ကျော်ကပြောတယ်တဲ့ကဲခမန်းစားကြည့်နော် TNL ရဲ့တရုတ်ကိုအဲ့လိုပြောတယ်ဘာသွားတွေ့ရလဲဆိုတော့ခင်ဗျာတရုတ်ရဲ့ပြောဆိုချက်ပေါ်မှာ TNL ရဲ့ဂျူးမစာယူဆိုထားတာဒါရှင်းတယ်ကဲအဲ့ဆိုမင်းပြောဆိုတရုတ်ကအမြန် TNL တို့ဘာလို့ထောက်ပံ့ထားရင်အဲ့လိုစကားပြောမလားကဲမင်းတို့ပဲမင်းကိုရှုကိုပြန်ပတ်တာပဲဟုတ်လားကိုကိုထောက်ပံ့ထားတဲ့ထောက်ပို့ထားတဲ့သူတရုတ်ကိုအဲ့လိုမျိုးမပြောဘူးစကားအဲ့လောက်ထိအဖောင်းမခံဘူးသိလားနော်လိုအပ်တာပဲပြောမယ်ဒါတွေကတကယ်တမ်းလိုမှမလိုအပ်တာအဲ့လိုစကားတွေကဒါပေမဲ့ပြောလိုက်တယ်ဘာလို့လဲဆိုကင်းကင်းရှင်းရှင်းပဲဟုတ်တယ်မလားကဲထားမလို့မျိုးတို့ view လေးတလောက်ပါပဲဒါကြောင့်မျိုးမင်းရဲ့အဲသူအဖအပေါ်မှာသူတို့သူ့ရဲ့မိမလာလို့နေမှာပါဗျာနော်သူ့ရဲ့မိမလာလို့ तू ကမိမလာလို့ပေါက်ကွဲနေတဲ့လေတံနဲ့ပြောနေတာဖြစ်မှာပါနော်ဒါလျှက်စမီလည်းမရအောင်မင်းအွန်လိုင်းကဟိုဘာစီမံကောက်ကွဲမှုဘာပလန်မှလည်းမချတတ်ဘူးလို့ပြောနေတဲ့ကြုံမျိုးမျိုးပဲဖြစ်ပါတယ်ကဲဒီလောက်ပါဗျာနောက်ထပ်ဗီဒီယိုတစ်တည်းမှာကျွန်တော်ညီကောင်မောင်နှမကြီးနဲ့ပြန်လည်ဆုံလို့ကြပါမယ်ဗျာ